ဆိုဒီနေ့မှာကျွန်တော် MPD ရဲ့100 gig ပေါ့နော်ဒီနေ့နောက်ဆုံးပါဆိုတော့100 gig ပေါက်တာကိုကျွန်တော်စမ်းပြအောင်ဖြစ်ပါတယ်ဆိုတော့ဘေး3000ရင်းရုံနဲ့100 gig ရအောင်ရမှာပေါ့โอเคဆိုတော့ချက်ကြည့်ကြည့်မယ်ဘယ်ကျွန်တော်တို့ဒီမှာပေါက်ပြီးသားရတော့အများကြီးပဲနော်ဆိုတော့ကျွန်တော်ချက်ကြည့်မယ်ချက်စမ်းကြည့်မယ်ပေါ့โอเคဆိုတော့ကျွန်တော်တို့996ကြက်ပေါ့နော်ကျွန်တော်တို့905 megabyte ကိုဝယ်ရမှာဖြစ်ပါတယ်ဒီဟာဝယ်ရအောင်ပါ channel high မရပါဘူးဆိုတော့ဒီတစ်ခုပဲရအောင်ပါโอเคဆိုတော့ဝယ်ဒီပြပါမယ်ပြပါဒီဟုတ OK ပြန်ထမရလို့ဆိုပထမဆုံးတစ်ချိန်ပေါ့နော်ပထမဆုံးတစ်ချိန်ဖောက်ကြည့်မယ်ဆိုဖောက်တဲ့နေရာမှာလည်းကျွန်တော်ဒီအပေါ်ကဟိုက်မြည်တယ်ပေါ့နော် Okay ဆိုကျွန်တော်နောက်ခုရှိပါတယ်ကျွန်တော် package ထိပေါက်ဆိုပဲဟာပါဆိုတော့ဒီမှာ play ကိုနှိပ်လိုက်ပါကျွန်တော်ကန်ဆယ်ကြည့်ပါဦးโอเค100เมตรป่ะแล้วทรอนตะคอก100เมตรป่ะสรุปทุกเรียกตะคอกจะซ้ําอยู่มั้ยพี่ปาชีสปาชีส yes โอเค go back to homeโอเคอ่ะสรุปเราที่ปอกเราจิ๋งดุติยะจิ๋งจรเราเซ็ตชัดซันจิมั้ยโอเคสรุปจะเอาแพ็คเกจป่ะนะโอ้ไว้ๆๆแค่นั้นเสร็จมา100 gig เนาะเดี๋ยว100 gig อยากไปดูตะยะตะคา100 gig อ่ะตะยะตะคาชัดซัพพอร์ตจิเนาะเดี๋ยว3คาซัพพอร์ตจิแล้ว3คาพอร์ตจิเนาะหน่อยเนาะเราโอเคสรุปเราต้องเข้าป่ะครับဒီမှာကျွန်တော် 100 gig ပေါက်လားဆိုတော့ purchase လုပ်ကြည့်မယ် Okay go back to home Okay ဆိုတော့ကျွန်တော်တို့ page ဒီပေါက်ကိုကန်ဆယ်โอเคဆိုတော့ကျွန်တော် 100 gig ထည့်ရအောင်ပေါ့နော်ကျွန်တော်3ခါကန်ဆယ်2ခါပေါက်တယ်ပေါ့နော်3ခါကန်ဆယ်2ခါပေါက်တယ်မှာတစ်ခါတည်းမှာတော့ကျွန်တော်တစ်ခါပဲပေါက်တယ်ပေါက်ကူပေါက်ရတစ်ခါတော့အနည်းဆုံးပါတယ်ပေါ့နော်ဆိုတော့ဒီညနောက်ဆုံးပါဟုတ်အခုပဲချင်းချင်းဆန်းလုပ်ကြည့်လိုက်ပါဆိုတော့โอเคအဆင်ပြေပါစီဟော့